တရုတ်ကရွှေတုံးအတုတွေဝင်ရောက်လာနိုင်တဲ့အတွက်ဝယ်ယူသူတွေအနေနဲ့ပြည်တွင်းထုတ်အမှတ်တရစိတ်ရွှေတုံးတွေကိုပဲရွှေချယ်ဝယ်ယူသင့်တယ်လို့မြန်မာနိုင်ငံရွှေလုပ်ငန်းရှင်များအတင်းချုပ်ကသတိပေးထားပါတယ်ဒီသတင်းကိုတော့နေလင်းအောင်ကသတင်းပေးပို့ထားတာပါရှင် လက်တလောတရုတ်နိုင်ငံမှာရွှေတုံးအတုတွေပြန့်နှံ့နေတဲ့အတွက်မြန်မာနိုင်ငံမှာဝယ်ယူသူတွေအနေနဲ့ပုံမှန်မဟုတ်တဲ့ရောင်းဝယ်မှုတွေမြန်မာထုတ်မဟုတ်တဲ့အင်္ဂလိပ်အခေအားအခြားတစ်စိတ်နဲ့ရောင်းချတာတွေကိုသတိထားဝယ်ယူကြဖို့လိုအပ်တယ်လို့မြန်မာနိုင်ငံရွှေလုံငန်းရှင်များအသင်းချုပ်တာဝန်ရှိသူကပြောပါတယ်လက်တလောမှာမြန်မာနိုင်ငံအတွင်းကထုတ်တဲ့မြန်မာအမှတ်တရစိတ်ပါတဲ့ရွှေတုံး
ကျွန်တော်တို့ရှိမှာအခုလဲလော်လော်ရဲ့အခုလော်လော်ရဲ့တော့မဝင်နေဘူးလေ ကျွန်တော်တို့ရှိမှာအခုလဲလော်လော်ရဲ့အခုလော်လော်ရဲ့တော့မဝင်နေဘူးလေအရင်ကျွန်တော်တို့ကိုဗစ်မတိုင်ခင်ကတော့ရေရုပ်ကနေဝင်နေရှိပါတယ်ရုပ်ကဝင်နေဆိုတော့ကျွန်တော်တို့တက်ချိလေးမဆိုင်ပဲကြောက်အဲ့ဘက်ကနေစီတူးကနေပြီးဘက်ကနေဝင်လာနေပြားတယ်ကျွန်တော်တို့ဘက်ပိုင်းကတော့ဒီဟိုစစ်စည်းတဲ့အခါမှာအရင်ထပ်တဲ့စစ်စည်းပြီးဘယ်တော့ရောင်းနေလူကလည်းဒါနီပြေးနိုင်တဲ့လူရှိမှာပဲကျ
ကျွန်တော်နေလင်းအောင်ပါ